Amy ဆန်ကိုပြတ်မလို့တဲဝုံလိုက်တယ်မိချို့မင်္ဂလာပါပရိသတ်ကြီးတို့ကျမတို့ရဲ့ဆယ်ရီစတီးရောင်းနေပြန်နေကကြိုဆိုလိုက်ပါရီမိချို့ကတော့ရခိုင်လူဟာနဲ့ထိုးသချင်းတွေကိုတစ်တုံးမှာကပြရင်းနဲ့လူများကြမှာကြော်ကြားလာခဲ့တာဖြစ်ပါရီနိုင်ငံသားမှာနေထိုင်သူတဦးဖြစ်ပြီးတော့တမုတ်ထူးခြားတဲ့ဟာတာဘီယိုများကိုဖန်တီးအောင်ရေပန်းစားလာခဲ့သူတွေဖြစ်ပါရီထရမျိုးစော်ကိုလည်းမထက်အောင်ဖန်တီးနိုင်သူတဦးဖြစ်ပြီးတော့ရခိုင်ရွာနဲ့ထိုးသချင်းကိုလည်းအများနဲ့မတူအောင်ဖန်တီးခဲ့သူတွေဖြစ်ပါရီဒါကြောင့်မိချို့ရဲ့ကောက်ွက်ဒီဇိုင်းကာလာတွေဟာဆိုရှယ်မီဒီယာတွေပေါ်မှာအလုံးရေပန်းစားခဲ့တယ်လို့ကလေးလူကြီးမွေသူ့ရဲ့ trend ကိုလိုက်လံကနေကြတာဖြစ်ပါရီဒီသချင်းတစ်ပုတ်ထဲနေဟိုလေးတချော်ဖြစ်သွားတဲ့အတွက်မိချို့ဟာနေရာဒေသမွေမှာမျိုးစုံကျိုးခုံကတစ်ပင်တင်မောတတာလူတူတူထက်တဲ့နေရာမရှောင်အဆိုပါကတမျိုးတွေနဲ့သာကပြကဗီယိုတွေကိုတင်ခဲ့တာဖြစ်ပါရီမိချို့ကပြခဲ့တဲ့ရခိုင်ယူအာနဲ့တချင်းကရခိုင်လူမျိုးတွေလိမ့်မြတ်ထားရတချင်းတစ်ပုတ်ဖြစ်ပြီးတော့အဓိပ္ပာယ်များစွာရှိတဲ့တချင်းဖြစ်တယ်ဆိုတဲ့ကြောင့်ရခိုင်လူမျိုးတွေဟာထောက်ပြခဲ့ကြပါရီအခါကြီးရဲ့ကြီးတွေမှာဒီတချင်းကိုဖွင့်ပြီးတော့ရိုးရာကတော့ဝင်စူတောင်းပွဲတွေလုပ်ကြရတာဖြစ်ပြီးတော့ရခိုင်တော်များကခုလိုလုပ်တာမသိလျော်ကြောင်းနဲ့နှက်ကုံမယုံကြည်ရင်နေမစော်ကားပါနဲ့ဆိုပြီးတော့မိချို့ကိုပြစ်တင်နေကြတာဖြစ်ပါရီရခိုင်တိုင်းရင်သူလေးဖြစ်တဲ့ချိုးလေးကပါမိချို့ကိုဘိုင်းနှင်းတက်ပြီးတော့ဆက်သက်နဲ့ပြစ်တယ်လို့ဝေဖန်ခဲ့တယ်လို့၎င်းမလီအီမီဆန်ကပါပြဿနာဖြစ်နေတဲ့ကြည့်ရက်ထဲကိုဒိုင်မင်ထူးကပါဝင်လာခဲ့ပြီပဲဖြစ်ပါရီအီမီဆန်ကတော့ရခိုင်ယူဟာနဲ့ထိုးသချင်းကပြနေတဲ့သူတွေဟာနှက်ကိုမကြောက်မရွံ့မထီမဲ့မြေလောက်ကြတဲ့သူတွေဖြစ်ကြပြီးတော့ဒုက္ခကောက်ကောက်ရောက်မှကြိုသိနေတယ်ဆိုပြီးတော့အင်တာဗျူးမှာဖြေကြားခဲ့တာဖြစ်ပါရီသူတပားရဲ့ယူဟာနဲ့တို့ကိုမထီမဲ့မြေလောက်ပြီးတော့နမေကြီးချင်မှုအတွက်နဲ့ခြာမင်းသိချောင်းနဲ့အနုပညာလောကတွေကိုဝင်ချင်ရင်တော့ခွေတိုးပေါက်ကနေမလာပါနဲ့ဆိုပြီးတော့မိချိုကိုတင်ဝန်းခဲ့တာဖြစ်ပါရီအဲ့ခါမှာတော့မဟုတ်မခံပြက်ပြဲတတဲ့မိချိုကလည်းအီမီဆန်ရဲ့စကားတွေပေါ်မှာနှစ်ထင်ထိသွားခဲ့ကအွန်လိုင်းပေါ်ကနေတဲ့စင်ပွဲဖြစ်ဖို့စင်ခုံမှုတွေစတင်ခဲ့လိုက်တာပဲဖြစ်ပါရည်မိချိုဟာသူနာမည်ကြီးဖို့အတွက်ရိုးရာကိုစော့ကားတယ်ဆိုခဲ့တဲ့အီမီဆန်ကိုမီဒီယာကိုပတ်စံပေးပြီးတော့လူသိလာတဲ့ငကားလိုလိုပါလိုလိုကောင်းမကငါ့ကိုပလင်ကြီးလာပြောနေတယ်ဆိုပြီးတော့စာရေးကထိတ်ခိခဲ့ပါရည်ဒါရီမကာဒီဝဲနဲ့မိချိုရဲ့စီနေချာတိုင်းအီမီဆန်တွေဘီယိုတပုတ်ဖန်ဒီကဝန်ခွေတာဖြစ်ပါရည်မိချိုဟာအီမီဆန်တွေရခိုင်ယူဟာနဲ့တချင်းကိုတည်တံ့ကပြခဲ့တာဖြစ်ပြီးတော့ခုံဘော်ကိုတက်ပြကမြင်သူတိုင်းငေးလောက်တေးလောက်မိကောက်ခွက်တင်နဲ့ဒဗလယ်မိမိုက်နေခဲ့ပြီးတော့လူအများရဲ့အာယုံကိုထပ်မံဖန်ဆနိုင်ခဲ့တာပဲဖြစ်ပါရည်။ဒါပြင်ဘီယိုဆုံးမှာအုတ်ခုံပြခဲ့တဲ့ဖုံရှူလိုက်ကောက်ခွက်နဲ့ဘီယိုလေးကိုဆုံးသက်ခဲ့တာဖြစ်ပါရည်။မိချွာရခိုင်လူမျိုးတွေကိုချစ်ပြီးတော့အများပြောနေကြတယ်လို့ရခိုင်ယူဟာနဲ့တချင်းကိုလည်းစော်ကားလိုတဲ့စိတ်နဲ့ကောက်ခဲ့တာမဟုတ်တဲ့အကြောင်းကိုပါပြောပြသွားခဲ့တာဖြစ်ပါရည်။မကြတော့တဲ့ချိန်မှလည်းအီမီဆန်ဘက်ကဘာများတုတ်ပြန်မလဲဆိုတာပရိသတ်တွေကနားဆွေးနေကြပြီးတော့ဘာတွေဆက်ဖြစ်ကြမလဲဆိုတာတော့သိမကြခင်မှာသိရတော့မှာပဲဖြစ်ပါရည်။ဟုတ်ကဲ့ပါပရိသတ်ကြီးတို့ကရောအရာရာကြိုသိနေတယ်ဆိုတဲ့အမိဆန်ဘက်ကလားရခိုင်ရိုးရာနဲ့တချင်းတွေနဲ့တော်ကီကျဲပြီးတော့ဒဲဝုန်းတက်တဲ့မိချို့ဘက်ကလားဆိုတာကွန်မန့်လေးထဲမှာပြောသွားပေးခဲ့ပါအောင်နော်ဗီဒီယိုလေးကိုစုံနေကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နောက်နေ့မှလည်းစိတ်ဝင်စားစရာအကောင်းတွေဆယ်ရီသတင်းတွေကိုတင်ဆက်ပေးဦးမှာဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့ channel လေးကိုလည်း like and follow လုပ်ခဲ့ပေးဖို့အတွက်မမေ့ပါနဲ့ဦးနော်။အားပေးနှင်ခဲ့ကြတဲ့ပရိသတ်တယောက်ချစ်စီတိုင်းနဲ့ကိုစိတ်နှလုံးရှင်နဲ့ချမ်းမြေ့ပါစေကြောင်းကျမတို့ရဲ့ပေးလေးကနေပြီးတော့ဆုတောင်းမေတ္တာစကားလေးလက်ဆောင်ပါလေပါစေရှင်။နောက်နေ့တွေမှာပြန်လည်ဆုံတွေ့ကြမယ်နော်။